ကိုရေဗီဗီ Giant Causeway ကိုရောက်နေပါပြီမဲပြောနေရပေါ့ဒါပေါ့ Giant Causeway ကကြောက်တုံးညီတွေကလေအရန်ကိုလှပဲတိလားဒီမှာကြည့်ကြည့်ဟာဟုတ်ပါလှလိုက်တာနော်ဟုတ်တယ်ကိုရေအပြင်မှာပူရောင်းကြည့်လို့ကောင်းနေတယ်အဲ့အကြောင်းနဲ့ Game of Thrones လို့ကမ္ဘာကျော်နာမည်ကြီးရုပ်ရှင်ဇာတ်လမ်းတွေကိုဒီမှာလာရေးကြတာပေါ့ဟာဒီ trip မလိုက်နိုင်ရတာနားလာပဲကွာလူတွေကလည်းဒီလာကြမှာတအားဝိုးစုပုံလာတာဒီနေ့ဆိုမနေ့ထဲကမိုးလင်းမိုးချုပ်ပဲဒီကြားထဲစက်ခနဲ့ထားလိုက်လို့ခါကနာသွားသေးတယ်ဟဲဖြစ်ရမယ်ကိုရေအခုရောဘယ်လိုနေသေးလဲတက်တာရဲ့လားတအားတော့မတက်တာသေးဘူးခါအစ်စ်တွေရောင်းသွားတာထင်တယ်လိမ့်သေးတော့လိမ့်ထားတာပဲကိုကအစရေကရိုးစစ်လဲအားနေတယ်ဆိုတော့လိမ့်စေးတွေမဟုတ်ပဲတောက်စေးတစ်ခုခုနဲ့တွဲတောက်မှမြင်မြင်ပြောက်မှာပေါ့ကစ်ချင်ထဲမှာဗီဗီတောက်နေကြဖိအားအတူလည်းရှိရဲ့တွားယူတောက်လိုက်တော့အတူတက်ကအစ်စ်အဖြစ်သေးဆိုတာလားဟုတ်တယ်။ तू ကအယိုးစစ်တွေကိုကျမ်းမာကြံ့ခိုင်စီပြီးတော့အဆင့်မြတ်ရောင်ရမ်းတာတွေကိုလည်းတတ်တာစီရဲ့လေ။အကွေးဆန်တွေဆိုလည်းချော့ချော့မွမွဖြစ်သွားလိမ့်မယ်။ဒီရှည်အတွက်ကောင်းတာပေါ့။မမေအောင်အတူတက်တောက်လို့ तू လက်စစ်ရောင်တာဒီလောက်ထိပြန်ကောင်းလာတာလေ။ကိုတောက်လိုက်ရင်ဂျိုင်းရဲ့ညီတွေလိုအယိုးစစ်တွေတက်မှသွားလိမ့်မယ်။သိလား။ကိုကစေးစုံမတောက်ချင်ဘူး။ဒီတိုင်းပဲစောင့်ကြည့်လိုက်ပါဦးမယ်။ဟယ်လိုဗီဗီလေးဘာတွေလုပ်နေတာလဲပစ္စည်းတွေထည့်နေရလားဟုတ်တယ်ကိုကြီးမနေ့ပြန်ချက်ကောက်လုပ်ရမှာဆိုတော့ပစ္စည်းတွေထည့်နေရကိုရောခါနာတာဘယ်လိုနေသေးလဲအရင်ကြီးတော့မတက်တာသေးဘူးကြားထဲမှာ3-4ရက်တောင်ရှိနေပြီအခုထိမတက်တာသေးဘူးလား osteoporosis ဖြစ်မှာဆိုရတယ်နော်ကိုလိုအပ်ရင်ဆေးလက်တောက်နောက်ပြီးဆရာဝန်နဲ့လည်းပြကြည့်အောင်သိစိတ်မပူပါနဲ့ပြီးရဲ့ကိုတက်တာသွားမှာပါဒါနဲ့ osteoporosis ဆိုတာဘာကြီးလဲosteoporosis ဆိုတာအယိုးပွားယောဂကိုဆိုလိုတာ osteo ကအယိုးတွေကိုဆိုလိုပြီးတော့ porosis ကတော့အပေါက်တွေဖြစ်နေအောင်ဆိုလိုတာအဲ့တော့ osteoporosis ဆိုတာအပေါက်တွေဖြစ်နေတဲ့အယိုးလို့ပြောချင်တာပေါ့နော်အဲ့လိုဖြစ်ရင်အယိုးကခိုင်ခန့်မှုမရှိပဲတခုခုဆိုကျိုးလေအဲ့လိုဖြစ်တာပေါ့အဲ့ဒါမျိုးကအသက်ကြီးတဲ့သူတွေမှာပဲဖြစ်တာမဟုတ်ဘူးလားအဲ့လိုတော့မဟုတ်ဘူးကိုရဲ့အသက်ကြီးလာလေဖြစ်ဖို့ chance ပိုများလာလေဆိုပေမဲ့ငယ်ရွယ်နဲ့အယိုးတွေအားနေတဲ့အခါမှာလည်းဖြစ်တတ်တယ်လို့ကိုလက်လှူရှားမှုနေတာကြောင့်ရဲ့နောက်ပြီးမျိုးရိုးဗီဇရာဖြစ်တာမျိုးတွေလည်းရှိရဲ့နောက်တစ်ခုကကယ်လ်ဆီယမ်တို့ဗီတာမင် D တို့ချွတ်တဲ့ရင်လည်းဖြစ်တတ်တယ်လေအဲ့ဒါကြောင့်အခုလိုဖြစ်တယ်ဆိုရင်တော့ VV ဟိုနေ့ကပြောတဲ့ arthrotat နဲ့ဖိရမဲထုတ်တဲ့ osteomax ကိုပါတွဲတောက်တင်တယ်osteomax ကဘာအတွက်ကောင်းတာလဲosteomax က organic calcium နဲ့ vitamin D နှမျိုးလုံးပါတဲ့အယိုးတန်ပါစေလေမောင်လေးဆိုရင်အားကစားအမြဲလုပ်ဖြစ်တော့အယိုးတွေတန်အောင်ဆိုပြီးသူ့မြဲတောက်ဖြစ်တယ်အမျိုးသမီးတွေမှာဆိုရင်လည်းတွေးဆုံးကင်ပြီးအယိုးပါတာအယိုးပွားတွေကိုကောက်ွယ်ပေးလို့မမေနဲ့ဖွားဖွားဆိုလည်းအမြဲတောက်ဖြစ်တယ်လေကိုလည်း arthrotat နဲ့ osteomax နှမျိုးလုံးစတောက်တော့ဒါမှရေရှည်အယိုးစစ်ပြဿနာတွေမဖြစ်တော့မှာကိုကဆေးဆိုတောက်မှမတောက်ချင်တာဒီတိုင်းပဲစောင့်ကြည့်လိုက်ပါဦးမယ်ဟယ်လိုဗီဗီချစ်ကလေးရေကိုခါနာတာတော်တော်လေးတက်တာသွားပြီသိလားဟုတ်လားကောင်းတာပေါ့ဝမ်းသာစရာတဲ့မယ်ဟုတ်တယ်ဂျားထဲမှာတိတ်မတက်တာနဲ့အနားလဲပူယူလိုက်ပြီးအော်တိုတက်နဲ့ osteomax နှမျိုးတောက်ကြည့်လိုက်တာခါနာတာလည်းတော်တော်တက်တာသွားပြီးတွာလာလှုပ်ရှားတာလည်းပိုကောင်းလာတယ်ဂျားထဲမှာဆေးတောက်လိုက်တာလားဘယ်ကစတောက်လိုက်တာလဲနှစ်ပတ်ချောလောက်တော့ရှိသွားပြီထင်တယ်ဂျားထဲမှာအနားလဲယူလိမ့်စီလဲလိမ့်ပြီးအဆီနှမျိုးကိုဇက်တိုက်တွဲတောက်လိုက်တာအယိုးစစ်တွေလန်းဆန်းပေါ်သွားတော့တာပဲတကယ်ကြီးလားဟုတ်တယ်တကယ်ကြီးပဲကိုရေရှည်မှာလဲအယိုးစစ်တွေကျန်းမာလာအောင်ဆက်တောက်မလို့လေကိုက VV ကိုပြောထားတယ်လေဆေးဆိုမတောက်ချင်ဘူးဆိုတော့ဆက်မတောက်ပါနဲ့တော့လားအယိုးစစ်တွေသူ့လိုကျန်းမာလာဒီအတိုင်းပဲစောင့်ကြည့်နေလိုက်တော့လေ